ွေတိုင်းဒေသကြီးတရခိုင်အောင်လန်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်မြန်မာနိုင်ငံရဲတပ်ဖွဲ့တို့ပူးပေါင်း၍အပြည်ပြည်ဆိုင်ရာမုန်းရစ်စေဝါလွှဲသုံးမှုနှင့်တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနှင့်အထိမ်းအမှတ်အကျိုးဆွေးနွေးပွဲတော်ရှိုးကိုယနေ့နံနက်9နာရီကပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနယုံ Community Center ခန်းမတွင်ယခုလိုကျင်းပပြုလုပ်ခဲ့ပါတယ်ရှင်ဒီနေ့မှာတော့ကျွန်တော်တို့ပြန်ကြားရေးပြည်သူ့ဆက်ဆံရေးဦးစီးဌာနမှာလို့တဲ့မြို့မရေစခန်းကိုလူရဲမှုတိုက်တန်ရသည်ပြီးတော့ကျွန်တော်တို့ဒီဝေးစီဝါလွယ်ကုန်လုပ်မှုနဲ့ပတ်သက်ပြီးတော့အပြည်သူများပြည်ထောင်စုရဲ့အချက်များကိုလည်းခုလိုပဲကြေညာရှင်းလင်းပေးပါဖြစ်ပါတယ်ခင်ဗျာ။ဒါဖြင့်မကြောက်ရမယ့်ပြည်သူ့ဆိုင်ရာဝေးစီဝါလွယ်ကုန်တရားမဝင်ရောင်းဝယ်ပေါက်ကားမှုတက်ဖြစ်ရေးနဲ့ဒီမှာခဏတော့လက်ရှိအွန်လိုင်းမြို့နယ်အွန်လိုင်းမြို့မရေစခန်းအနေနဲ့ဝေးစီဝါနဲ့ပတ်သက်လို့အားသရှိမှုတွေကိုဒီစွာပန်းစီရမှုတွေပတ်သက်ပြီးတော့ဆောင်ရွက်ချက်တွေလည်းရှင်းပြရမယ်။ဒီနေ့မှာတော့ဒီဒေသနယ်မြေဒေသရှင်တွေကတောင်ပေါ်ဒေသတွေနဲ့လည်းဘိုးယုံမနဲ့ဆက်ဆက်နေတယ်ဆက်ဆက်နေတယ်ဆိုတော့အဲ့ဒီဘိုးယုံမတောင်ပေါ်မှာလည်းဆက်ဆက်ပြီးတော့တောင်ပေါ်မှာစီကြောက်တွေပါရိုက်တာရှိတယ်။စီကြောက်ဆက်ရရှိတယ်ကျွန်တော်တို့ကလည်းတင်းယူပြီးတော့စီကြောက်တွေပန်းစီရမိတာလည်းရှိတယ်။နောက်တစ်ခါဒီလူငယ်တို့တွေမှပြန့်နှံ့လာတဲ့နော်စီးပွားရေးနဲ့ပတ်သက်လို့လည်းတရုတ်ဆောင်ကြပြီးတော့လူငယ်လူငယ်မှာမရောက်ရှိအောင်ကာဝယ်ပြီးတော့နော်ထိရောက်မှလည်းပြည်နယ်ရရှိနေပြီးဆောင်ရွက်ပေးရပါတယ်ဖန်စီပြီးတော့ဖန်စီရုံနဲ့လည်းမပြီးပါဘူးဖန်စီရပြီးရရခံများကိုလည်းထိရောက်မှလည်းပြည်နယ်ရရှိနေတဲ့နောက်နောက်အနာဂတ်မှာလည်းသူတို့ဒါရီချမဖြစ်အောင်ကလေးတွေရဲ့အနာဂတ်လည်းလှပအောင်တို့ကဆောင်ရွက်ရတာဖြစ်ပါတယ်နော်အဲ့ဒီပုံမှာတော့တို့လည်းဟိုနင်းနာကလေးတွေဆန္ဒပုတ်ပေါ့နော်ဒါမှမဟုတ်လူနဲ့ပြောသလိုဒီမှုပြည်တံလည်းမြတ်ကြအောင်ခရောက်ဟန်ကြတဲ့ပြည်တံဆောက်ရောက်မှလာရခန်နယ်များအနေနဲ့နောက်နောက်ဒီရယုံဖတ်မှမကြည့်လို့တော့ဘူးကြည့်လို့နေတဲ့တော့စင်ညာတို့တရားရရှိပြီးတော့တခြားဒီဟိုကောင်းမွန်တဲ့အလုပ်တွေလုပ်မယ်ဆိုလို့ရှိရင်နောက်ဒီရောင်းအောင်ပေါက်ကမှုကိုပြည်ပြည်နဲ့ထိရှုပ်နိုင်မှာဖြစ်ပါတယ်နော်အဓိကတန်ဆောင်တဲ့လမ်းကြောင်းတွေရှိတာပေါ့တန်ဆောင်တဲ့လမ်းကြောင်းတွေလည်းကျွန်တော်တို့အများအမ်းဆက်သွယ်ပြီးတော့စစ်ဆေးရေးဒီမှာလည်းကျွန်တော်တို့အများရှာဖွေစစ်ဆေးပါတယ်လူမျိုးဖက်အော်ဝေရောက်နေတဲ့လမ်းကြောင်းတွေကဒီရောက်ဒါတွေကလည်းစစ်စစ်ပါတယ်အကျမဲ့စစ်စစ်ပြီးဆိုဆောင်ရွက်ပါတယ်။အဲ့တော့အဓိကတော့လူငယ်စုအတွင်းမှာကျွန်တော်တို့ရဲ့အနာဂတ်အသားဆုံးယန္တရာတွေဖြစ်တယ်။ဒီမှုရေးစီဝါတွေမြောက်ရှိဖို့အတွက်ကိုအဓိကထားပြီးဆိုတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူငယ်တွေရဲ့အနာဂတ်ကအားလုံးရဲ့ကျွန်တော်တို့လူငယ်လူကြီးတွေရဲ့အပေါ်မှာအားလုံးတောင်းရှိပါတယ်။တောင်းရှိတဲ့အတွက်ဒီလူငယ်စုအတွင်းမှာဒီမှုရေးစီဝါတွေရောက်သွားပြီဆိုတာနဲ့ဒီမှုရေးစီဝါအားလေးပြီးတော့ဘုလို့ဆွဲသွားမယ်ဒီကလေးကြီးပျက်စီးသွားမယ်ဆိုလို့ရှိရင်တို့ရဲ့အနာဂတ်ဘဝတွေမလှပတော့ဒီလူငယ်ကြီးရဲ့အနာဂတ်ဘဝမလှပနိုင်တဲ့အချိန်မှာကျွန်တော်တို့ကတို့ကိုလက်လက်ပြောင်းပြီးတော့တွေ့ရမယ်အချိန်မှာတို့ဒီအသိမဖြစ်ဘူးတော့ကျွန်တော်တို့ကဒီကလေးကြီးထူးချွန်ပြောင်းပြောင်းအောင်ဖြစ်ပေါ်မှာဖြစ်တော့မှာစိတ်ကဲစိတ်ကဲတောင်းဝင်ပြီးလက်ပြောင်းအောင်ပါလေကျွန်တော်တို့ရဲ့အနာဂတ်တွေအားလည်းပြည်ပြည်နဲ့အဲဘုလို့တော့တိုးတက်ပြီးတိုးတက်လာဖို့အရေးကြီးပါတယ်ဒီကိုချင်းနေလို့လေအားလုံးကိုကျွန်တော်တို့ကခြုံငုံပြီးတော့ပြောရမယ်ဆိုတော့ဒီရွက်ချက်ကလည်းဥနာပြောသလိုပေါ့လူသားတို့အတွင်းမှာဒါကြီးညွန့်နှုံးစီတဲ့ဟာကြီးဖြစ်မလာအောင်လို့နော်ဖြစ်မလာတဲ့အတွက်ကျွန်တော်လူငယ်တို့ကိုဒီမှာစိတ်ဝင်ပြီးတော့ဝင်ရောက်ပြီးတော့ထိုးပေါက်နိုင်လို့ကျွန်တော်ဆောင်ရွက်ရတာဖြစ်ပါတယ်တော်တော်များများတော့ဟိုနှစ်တိုင်းနှစ်တိုင်းမှာလည်းတော်တော်များများဖန်ဆီးရမိပါတယ်နော်တို့လက်ရှိမူကြီးစီဝါနဲ့ပတ်သက်ပြီးတော့မူကြီးစီဝါကိုဆင်းကြောက်တော့ကျွန်တော်တို့ကဒီလက်ပြန်ဖြစ်စည်းဖို့အတွက်ကိုလည်းအားလုံးကအနံ့ပြီးဖြစ်ပါတယ်နော်ဒီကလေးလာအောင်လို့ကျွန်တော်တို့၅လပိုင်းလောက်ပုံရေရတယ်ကျွန်တော်တို့ဒီအားလက်ရှိရစီရနဲ့ပြည်စိုးရနဲ့တက်တယ်ဒီဘုံလုံးရစီဖို့တော့ကိုလည်းဆောင်းပြီးဖြစ်ပါတယ်နော်ဒီစင်လည်းကျွန်တော်တို့ကဒီဇက်တိုက်လေးနောက်ထပ်လည်းဖန်စီကြရရရှိပါတယ်ဆေးကြောက်ဒီဖန်စီကြရရှိပါတယ်ကျွန်တော်ရဲ့တဖို့အများနဲ့အနေနဲ့လည်းအဲ့လိုမျိုးပေါ့နော်စူးစမ်းပြီးတော့ဒီလူငယ်တွေကိုမထိုးပေါက်နိုင်အောင်စက်မှတ်ပြီးတော့လည်းဆောင်ရွက်ပါတယ်အဓိကထားပြီးတော့ဒီမျိုးသားလို့ညွန်သုံးစီမဲ့နော်ဒီမူရစီရောကိုအားလုံးဟိုဒီလူလူနဲ့ဝိုင်းဝန်းပြီးတော့အားလုံးဘနာဆိုင်ရာရောဒီကပြည်သူအားလုံးအကုန်လုံးမှာတာဝန်ရှိပါတယ်ရှိရတဲ့အားလုံးကဟိုရတဲ့ဘက်နဲ့ပူးပေါင်းပြီးတော့ဒီအစီရမီရဲ့ရခံများကိုလည်းထိရောက်လာတဲ့ပြည်တိုင်းရရှိတဲ့နောက်နောက်အနာဂတ်မှာလည်းသူတို့ဒါရီချမဖြစ်အောင်ကလေးတွေရဲ့အနာဂတ်လည်းလှပအောင်တို့ကဆောင်ရွက်ရတာဖြစ်ပါတယ်ကဲဒီလိုရှင်းလင်းပြောပြပေးပါတော့မြို့မရဲ့စကားမှုရမှုနဲ့အားကျွန်တော်ကတိုင်းလေးဒီဆက်ဆံရေးလူဆန္ဒဖြစ်တဲ့လူရဲ့ရည်ရွယ်ချက်ရှိပါရဲ့ခင်ဗျာဒီသတင်းကိုအွန်လိုင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကူးတင်ဆက်ပေးထားတာဖြစ်ပါတယ်ရှင်